အားလုံးပဲမင်္ဂလာပါကျွန်တော် BC ကွန်ပျူတာ online training ရမိကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ YouTube channel တစ်ခုကိုစနစ်တကျတည်ထောင်တဲ့နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ YouTube channel လုပ်မယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ Gmail တစ်ခုတော့ရှိရမှာပေါ့ဗျာနော်။အဲ့တော့ Gmail ကတော့ကျွန်တော်တို့ဖုန်းထဲမှာပဲလုပ်တော့ကွန်ပျူတာမှာပဲလုပ်တော့အတူတူပါပဲအခုခေတ်မှာတော့ကျွန်တော်တို့ Gmail လုပ်တဲ့နည်းနဲ့ပတ်သက်ပြီးတော့လူတိုင်းလူဒီပါသိတယ်ပေါ့နော်။အဲဒီခါကျတော့ကျွန်တော် Gmail တော့ Gmail တော့ကျွန်တော်လုပ်မပြတော့လွယ်တယ်ပေါ့နော်အဲ့တော့ခါကျတော့ကျွန်တော်တို့က Gmail ရှိထားပြီးသား Gmail တစ်ခုမှာကျွန်တော်တို့ဒီ browser ထဲမှာကျွန်တော်တို့ login ဝင်လိုက်တယ်ပေါ့YouTube မှာလည်းဖုန်းထဲမှာလည်းလွယ်တယ်ဒါတော့ကျွန်တော်ကကွန်ပျူတာထဲမှာကျွန်တော်ပို့ပြီးတော့အမြင်ရတာပို့ပြီးအဆင်ပြေတော့ကျွန်တော်ကွန်ပျူတာနဲ့လုပ်ပြပေးတာဖြစ်ပါတယ်အဲဒီကကျတော့ကျွန်တော်ဒီမှာလောလောဆယ် Google Chrome browser ထဲမှာဝင်ထားလိုက်တယ်မမိသွားရင်ဒီဘောက search box ကတော့ဒီကပဲရှာဒီဘောကပဲရှာပေါ့အတူတူပဲပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီနေရာမှာ YouTube website တွေကိုသွားမှာဖြစ်တဲ့အတွက် YouTube ဆိုပြီးတော့ရိုက်လိုက်ပြီးရင်ကျွန်တော်တို့အနောက်ခောက်လိုက်အနောက်ခောက်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာ YouTube ဆိုတာတွေ့ရလိမ့်မယ်အဲ့ဒီမှာချက်ဝင်လိုက်ပါအမြင့်သွားတဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ကသူ့ကိုဒါ YouTube ကျွန်တော်တို့အရင်တော့ကဒါဝင်ထားဘူးတာရှိတယ်ပေါ့ဗျာနော်အဲ့လိုမရှိသေးဘူးဆိုရင်လည်းကျွန်တော်ဒီနေရာမှာသွားပြီးတော့YouTube channel တခုကိုကျွန်တော်တို့စပြီးတော့ဖွင့်ရမယ်ပေါ့လေနော်အဲ့တော့ကျွန်တော်ဒီနေရာမှာ YouTube channel တခုစပြီးတော့ဖွင့်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါရှေ့ပိုင်းမှာကျွန်တော်တို့ဖွင့်ထားပြီးသားရှိတယ်ဒီ channel ရပါတော့ဒါရှေ့ပိုင်းမှာကျွန်တော်တို့ဖွင့်ထားပြီးသားရှိတယ်ဒါလို့အဲ့ဒီလိုမျိုးကျွန်တော်တို့ကမရှိသေးဘူးဆိုလို့ရှိရင်အသစ်စဖွင့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဖွင့်လို့ရတယ်အသစ်စဖွင့်မယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ကဒီနေရာမှာ create channel ဆိုတာပေါ်နေလိုက်မယ်အခုတော့ကျွန်တော်တို့ကရှိထားပြီးသား channel ပေါ်မှာမူတည်ပြီးတော့နောက်ထပ်တစ်ခု channel တစ်ခုဆက်ဖွင့်မယ်အဲ့တော့ဒီအခုပုံမှန်အားဖြင့်ဆိုလို့ရှိရင်အခုနောက်ပိုင်းမှာကျွန်တော်တို့ channel ကမူရင်း channel တစ်ခုထဲမှာအဆင်ပြေလို့ရှိရင်နောက်ထပ်ပြီးကျွန်တော်တို့က business channel တစ်ခုကိုထပ်ဖွင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် business channel တစ်ခုကိုဆက်ပြီးတော့ဖွင့်ပြပေးမယ်အဲ့တော့ business channel ကိုဖွင့်တာနဲ့လက်ရှိဒီ channel ကိုကျွန်တော်တို့ဘယ်လိုပြောမလဲဖွင့်တာရင်ဖွင့်ဖို့ဖွင့်နေခြင်းအတူတူပဲเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တကားမှမဖွင့်ရသေးရင် create channel ကိုနှိပ်ပါဒါလို့ကျွန်တော်တို့ကဖွင့်ထားပြီးသားရှိနေတယ်ဆိုလို့ရှိရင်เนาะဒီနေရာမှာ setting ဆိုတဲ့နေရာကိုသွားလိုက်ပါเนาะ setting ဆိုတဲ့နေရာကိုသွားလိုက်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီနေရာလေးမှာတခုရွေးချယ်ပေးဖို့လိုတယ်เนาะဒီနေရာမှာ add or manage your channel ဆိုတာပေါ့เนาะဒီကကျတော့ကျွန်တော်တို့ကတကယ်စီးပွားရေးလုပ်မယ် business channel ဆိုရင်ကျွန်တော်ဒီနေရာမှာ manage your channel ဆိုတာကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်အမှတ် channel နှိပ်လိုက်တဲ့အခါကျရင်ဒါမူရင်း channel တစ်ခုပေါ့ကျွန်တော်ပထမဖွင့်ထားတဲ့ channel အဲ့တော့နောက်ထပ် channel အသစ်ဖွင့်မယ်ဆိုဒီနေရာမှာ create channel ကိုနှိပ်ရမယ်ပထမကျွန်တော်တို့ရှိထားမရှိတဲ့ဆိုရင်တော့ကျွန်တော်ခါတဲ့တမ်းပြီး create channel နှိပ်เนาะတကယ်လို့ကျွန်တော်ရှိထားပြီးသားဆိုရင်အခုလိုကျွန်တော်တို့ create channel ကိုနှိပ်ရမှာဖြစ်ပါတယ်နှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ add channel နဲ့ကျွန်တော်တို့ရဲ့ YouTube channel တွေကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ Microsoft Project ပေါ့ဗျာနော်Microsoft Project လို့ပေးလိုက်မယ်ပေးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာသူ့ရဲ့ဒီ license သဘောတရားရပါတော့ဒါကိုကျွန်တော်တို့နားလဲပါတယ်ဆိုတာကိုအမှတ်ချက်ပေးရမယ်အမှတ်ချက်ပေးပြီးတဲ့အခါကျရင်ကျွန်တော်တို့ create ဆိုတာကိုနှိပ်လိုက်ဒါ channel သစ်စတော့ကျွန်တော်တို့အခုလိုပုံစံနဲ့ထားရလဲပဲနော်အဲ့တော့ကျွန်တော်ဒီမှာခဏလေးစောင့်ကြည့်ကြည့်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာ channel တကူကဒါတည်ထောင်လို့ပြီးသွားပြီပေါ့ဗျာနော်လွယ်ပါတယ်သူ့ channel လောက်ကအဲ့ဒီကကြတော့ကျွန်တော်တို့ဒီနေရာမှာဘာတွေဆက်လုပ်ပေးဖို့လို့လဲဆိုတော့ဒီ channel ကိုကျွန်တော်တို့ကနောက်ခံbackground ပုံတွေပေါ့နော်နောက်ခံ background တွေကျွန်တော်တို့ကထည့်ပေးရမယ်ပြီးတော့ကျွန်တော်တို့ YouTube ရဲ့ဒီမှာ logo တွေထည့်ပေးဖို့လိုတယ်နောက်တစ်ခုကကြတော့ကျွန်တော်ဒီ YouTube channel ကို activate ပြအောင်လုပ်ပေးဖို့လိုတယ်အဲ့ဒီကကြတော့ကျွန်တော်တို့ဘယ်လိုဆက်လုပ်မလဲဆိုဒီနေရာမှာကျွန်တော်တို့ customize channel ဆိုတာကိုဆက်သွားလိုက်ပါဒီမှာတော့ကျွန်တော်တို့ခဏလေးစောင့်လိုက်နော် customer channel ကိုသွားပြီးတော့တဲ့အခါကျရင် continue ဆိုတာကိုနှိပ်လိုက်အဲ့တော့ continue ကိုနှိပ်ပြီးတဲ့အခါကျရင်ဒီနေရာမှာတော့ကျွန်တော်တို့ကလောလောဆယ်ကျွန်တော်တို့ပုံထည့်မယ်ပေါ့ဗျာနော်ပုံထည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာbranding ဆိုတာကိုနှိပ်ပြရနှိပ်ပြီးသွားတဲ့အခါကျရင်ဒီထည့်ရပြီးတော့ကျွန်တော်တို့ကိုယူခြင်းတဲ့ပုံပေါ့နော်ကိုနဲ့ sign တဲ့ဓာတ်ပုံတစ်ပုံကိုကျွန်တော်ဒီထဲမှာသွားပြီးတော့ဒီထည့်မဲ့ပုံပေါ့ picture ပုံကိုကျွန်တော်တို့ထည့်မယ်အဲဆိုကျွန်တော်ဒီနေရာမှာ upload ဆိုတာကိုနှိပ်ပါupload ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာထဲမှာရှိနေတဲ့ပုံပေါ့ဗျာနော်ကျွန်တော်တို့ထည့်ခြင်းတဲ့ပုံကိုရွေးချယ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာရှင်းမျက်နှာပြင်ကအဝိုင်းလေးတွေကပုံဒီကျွန်တော်ဒီပုံထည့်မယ်နော်အဲ့တော့ကျွန်တော်ထည့်ခြင်းတဲ့ပုံကိုရွေးချယ်လိုက်အဲ့တော့ဒီနေရာမှာသူကပုံ size ကကြီးနေတဲ့အခါကျတော့သူကဒီသူ့နဲ့အဆင်ပြေအောင် fit size ပြအောင်သူက automatic ဒီမှာချိုးပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကကိုလိုချင်တဲ့ပုံစံအနေထားကိုဒီမှာရွေးချယ်လိုက်ကျွန်တော်ကတော့ဒီတိုင်းပဲထားလိုက်တော့မယ်နော်ကိုပေါရွှေ့ချင်တယ်ဆိုတော့ဒီဘက်မှာအကြီးအသေးအနေထားတွေပြင်လို့ရတယ်အဲ့တော့မပြင်တော့ကျွန်တော်ဒီတိုင်းပဲထားမယ်ပြီးရင် okay done ဆိုတာနှိပ်ပေးလိုက်နော်ဒါကလို့လုပ်လိုက်
အဲ့တော့ဒါဆိုကျွန်တော်ကပြီးသွားတဲ့အခါကျရင်တခါတည်းဒီတစ်ခုပဲလုပ်မယ်ဆိုတော့ကျွန်တော် publish ဆိုတာကိုနှိပ်လိုက်ပေါ့နော်ဒါလို့ဒီတိုင်းပဲကျွန်တော်တို့ကမကြိုက်ဘူးဒါကိုမကြိုက်ဘူးဆိုရင်ပြန်ချင်းကျင်တယ်ဆိုချင်းကိုနှိပ်လို့ရတယ်ဘယ်လို့နောက်ကကျွန်တော်တို့မူရင်းတိုင်းပဲဒီ logo ကိုမထည့်ချင်ဘူးဆိုတော့ကျွန်တော် remove ဆိုတာနှိပ်လိုက်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ကလာ brand image နောက်တစ်ခါ banner image ဆိုတာကကျတော့ဒီနောက်ခံ background ပုံပေါ့နော်နောက်ခံ background ပုံကျွန်တော်ထည့်မှာဖြစ်ပါတယ်အဲ့တော့နောက်က background ပုံကသူဒီနေရာမှာ site တွေရှိရဗျာနော်site တွေရှိတဲ့ဆိုတဲ့နေရာမှာဒီမှာသူအဲ့လိုလုပ်မယ်ဆိုလို့ရှိရင်သူရဲ့ site ကကျတော့2084ရှိတယ်နောက်ပြီးတော့ကျွန်တော်တို့1152 site ပေါ့နော်ဒီ business site ကိုပြောတာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီနေရာမှာ 6MB or less နောက် 6MB ရဲ့အောက်ပဲဖြစ်ကြမယ်ဓာတ်ပုံကအရင်လဲကျွန်တော်တို့MB တွေရမ်းများလို့မရအောင်နော်အဲ့ဒါလည်းကျွန်တော်တို့သတိထားမယ်သူဒီမှာပေးထားခဲ့တဲ့ကျွန်တော်တို့ရဲ့ဒီသတိဟိုပါဘောနော်သတိပေးချက်လေးဒီမှာရှိတယ်အဲ့တော့ကျွန်တော်ဒီမှာထည့်မယ်ဆိုရင်အလုပ်ဆိုတဲ့နေရာကိုနှိပ်ပါနှိပ်ပြီးတဲ့အခါကျရင်ဒီထဲမှာကျွန်တော်တို့ဒီမှာထည့်သွင်းမဲ့ပုံပေါ့နော်ကျွန်တော်ဒီပုံကိုထည့်မှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တစ်ပတ်ကလေးနှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်သူကဒီနေရာမှာပုံကို3မျိုး2မျိုးနှစ်စပြ3မျိုးပြမယ်ပေါ့ဗျာနော်ဒါကြတော့ကျွန်တော်တို့က TP မှာမြင်ရမယ့် view နေတာတကယ်လို့ကျွန်တော် TP နဲ့ကြည့်မယ်ဆိုရင်အကုန်လုံးအပြည့်မြင်ရလိုက်မယ်နော်ဒီပုံအပြည့်မြင်မယ်ဒါလို့ကျွန်တော်တို့ကဒီနေရာမှာဖုန်းထဲမှာကြည့်မယ်ဆိုဒီအတွင်း site ကလေးကိုပဲမြင်ရလိုက်ဖုန်းထဲမှာသွားကြည့်တဲ့ပုံကဒါလို့ကျွန်တော်တို့ဒီ computer မှာ desktop မှာကြည့်မယ်ဆိုရင်တော့ကျွန်တော်ဒီပုံစံမျိုးမြင်ရလိုက်နော်ဒီပုံစံအနေထားမြင်ရအဲ့တော့ဒီမှာတော့ကိုပါအောင်စနစ်တကျနဲ့တည်တည်ချာချာကိုဟို business တကယ်လို့ကိုယ့်ရဲ့ professional တကယ်ကြလုပ်မယ်ဆိုရင်တော့ဒါတည်တည်ချာချာလုပ်ပေါ့ဗျာနော်ကျွန်တော်ကတော့ဒီမှာနမူနာလုပ်ပြတာဖြစ်တဲ့အတွက်အဆင်ပြေမဲ့ပုံတွေတပုံရွေးချယ်လိုက်တာဖြစ်ပါအဲ့တော့ပြီးကြိုက်ပြီဆိုရင်ကျွန်တော်ဒီနေရာမှာ time ဆိုတာကိုနှိပ်လိုက်ပါဒါဆိုကျွန်တော်တို့ဝင်သွားပြီပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီနေရာမှာ video watermark အဲ့ဒါဗီဒီယိုရဲ့ကျွန်တော်တို့အောက်ခြေမှာအများတန်းဒီဟိုပေါ်နေအောင်ပေါ့နော်ဒီဓာတ်ပုံလေးအများတန်းပါလာအောင်လုပ်တာဖြစ်ပါတယ်ပုံလေးအများတန်းပါဆို subscribe တောင်းတာပါအဲ့ဒီပုံလေးပေါ်မှာကျွန်တော်တို့သွားနှိပ်လိုက်တဲ့အခါကျကျွန်တော်တို့ရဲ့ channel ကိုဟလာ subscribe လုပ်ပေးပါဆိုပြီးတော့ subscribe button လေးဒီနာမှာထည့်လာတာဖြစ်ပါတယ်အဲ့ဒါကိုကျတော့ကျွန်တော်က video watermark လုပ်တယ်လို့ခေါ်တယ်အဲ့တော့ကျွန်တော်ဒီနေရာမှာ upload ဆိုတာကိုနှိပ်မယ်အဲ့တော့ကျွန်တော်ကဒီမှာ subscribe button လေးဒီပုံလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ဖို့အတွက်အလွယ်တကူနဲ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ subscribe ဆိုတာကိုတစ်ပတ်ကလေးနှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒီဘောကတော့ကျွန်တော်တို့ကစနစ်တကျ site ထူထားတာဖြစ်တဲ့အတွက်တော့ quality site ပေါ့ဗျာနော်ပြီးပြီဆိုကျွန်တော်တို့ time ဆိုတာနှိပ်လိုက်ဒါဆိုကျွန်တော်တို့ကဒါပြည့်စုံသွားပြီအဲ့တော့မှကျွန်တော်ဒီနေရာမှာ display time ဒီကျွန်တော်တို့က on video ရဲ့နောက်ဆုံးအဆုံးနာကပေါ့နော်5စက္ကန့်လောက်လိုမှဒါကိုပေါ်စေချင်တာလားဒါမှမဟုတ်ကျွန်တော်တို့က custom start time ပေါ့နော်ဒါကကျတော့ကျွန်တော်တို့ဘယ်နေရာမှာပေါ်စေချင်တယ်နေရာကိုကျွန်တော်လိုက်ပြီးတော့သတ်မှတ်လို့ရတယ်နောက်အောင်ဆုံးကတော့ကျွန်တော်တို့က entire video ဆိုတာကတော့ video တစ်ပုံလုံးစလာတဲ့ကပြီးတော့ video ဆုံးတဲ့ဒီအောင်ဒါလေးကကျွန်တော်တို့အများအားပေါ်နေမှာဖြစ်ပါတယ်အဲ့တော့များသောအားဖြင့်ထားလာတယ်ကျွန်တော်တို့က entire video ဆိုတာမှထားတတ်ကြတယ်ပေါ့နော်အဲ့တော့ဒီနေရာမှာထားလိုက်မယ်ပြီးပြီဆိုကျွန်တော်တို့ကအကုန်လုံးပြီးပြီကြိုက်သွားပြီဆိုရင်ကျွန်တော်ဒီမှာ publish ဆိုတာနှိပ်လိုက်အဲ့တော့ဒီပုံလေးသူအကုန်လုံးကိုသူ save ပေးလိုက်မယ်နော်အဲ့တော့3ပုံတောင်ဆိုတော့နည်းနည်းလေးတော့ကျွန်တော်တို့အချိန်ပေးပြီးတော့စောင့်ကြရတယ်โอเคဒါဆိုရင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာမူရင်း channel ကိုပြန်သွားလိုက်မယ်နော်အဲ့တော့မူရင်း channel ဘက်မှာကျွန်တော်တို့ refresh လုပ်ပြီးတော့ပြန်ကြည့်လိုက်အောင်โอเคနော်ဒါဆိုကျွန်တော်တို့ကခုနကထည့်လိုက်တဲ့ပုံကအခုလိုမျိုးရောက်လာခဲ့ပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဗာတွေထပ်လို့ပို့လို့လဲဆိုတော့ဒီဘက်ကကျွန်တော်တို့ visit info เนาะဒီနေရာမှာတော့ discussion ပေါ့ discussion ကတော့ကျွန်တော်တို့ YouTube channel ကိုတည်ထောင်ခြင်းအပြင်အကြောင်းရင်းဘာကြောင့်ကျွန်တော်ဒီ YouTube channel ကိုထောင်လာတယ်နောက်ပြီးဒီ YouTube channel မှာဗာတွေလေ့လာလို့ရတယ်ကျွန်တော်ဒီသင်တန်းရှိတဲ့အခါကျတော့သင်တန်းကြော်ညာပေါ့နော်အဲ့ဒါကြတော့ကျွန်တော်တို့ရဲ့ YouTube channel ရဲ့ about ထဲမှာသွားကြည့်ရင်သိနိုင်တယ်เนาะအဲ့တော့ဒီနေရာမှာကျွန်တော်က discussion မှာကို channel နဲ့ပတ်သက်တဲ့ဟာကိုတခုရေးပေါ့နော် warmly welcome ပေါ့ဗျာနော် warmly welcome my PC sorry နော် PC computer ထဲနဲ့ PC computer online training လို့ကျွန်တော်တို့ရေးလိုက်မယ်နော် TRAINING ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီနေရာမှာ PC computer online training ကိုရေးချင်တဲ့ဟာလေးတစ်ခုခုရေးလိုက်မယ်ရေးပြီးသွားပြီဆိုရင်ဒါကြတော့ပြီးသွားပြီနောက်တစ်ခုကကြတော့ကျွန်တော်တို့ရဲ့ဒါ YouTube channel ရဲ့ link ပေါ့နော်ဒီ YouTube channel link ကတော့လောလောဆယ်မှာဒီပေးထားတဲ့ link ကကျွန်တော်တို့ subscriber 100မပြည့်မချင်းဒီ link နဲ့ပဲကျွန်တော်တို့သုံးရလိုက်နော် subscriber 100ပြည့်တဲ့အခါကျကျွန်တော်နောက်တဲ့ link တစ်ခုထပ်ပြီးတော့ပေးလိုက်မယ် link တစ်ခုကကြတော့ကျွန်တော်တို့ဒီ YouTube channel ရဲ့ name ပေါ့ကျွန်တော်ကတော့လောလောဆယ်ပေးထားတဲ့ဟာ Microsoft project ဆိုပြီးပေးထားတယ်ပေါ့နော်ဒါမှအဖြစ်နာမည်ပေးထားတယ်အဲ့ဒီနာမည်အတိုင်းပဲကျွန်တော်တို့နောက်ကပြီးတော့ဒီနောက်မှာဒီ channel ရဲ့နောက်ဆိုတဲ့နောက်လေးမှာပေါ့နော် Microsoft project ကျွန်တော်တို့ရဲ့ YouTube channel အနေနဲ့တော့တခါတည်းနောက်တဲ့ link တစ်ခုထပ်ရမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်တို့ subscriber 100ပြည့်လို့ပဲနော်
အဲ့တော့ဒါဆိုကျွန်တော်တို့ကပြီးသွားပြီဆိုရင်ကျွန်တော်တို့ public ဆိုနှိပ်လိုက်ဒါကိုလည်းကျွန်တော်တို့ဒါထည့်လို့ပြီးသွားပြီနောက်တစ်ခုကကြတော့ကျွန်တော်တို့ဒီဘက်က setting တော့မှာပေါ့နော်အဲ့တော့ setting မှာဘာတွေရှိလဲဆိုရင်တော့ channel ကတော့ကျွန်တော်တို့ပတ်စံနဲ့လုပ်မယ် YouTube channel နေရာပြီးကြော်ညာဝင်ဖို့လို့ရှိရင်ကျွန်တော်တို့ပတ်စံယူမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ပေးရမယ့် currency ကိုရွေးချယ်လို့ရတယ်နော်ပုံမှန်အပြင်တော့ကျွန်တော်တို့က US ဒေါ်လာပဲထားတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကအခြားနိုင်ငံမှာသုံးတဲ့တရုတ်ဆိုလဲတရုတ်ပတ်စံနဲ့သုံးနေတယ်အိန္ဒိယဆိုလဲအိန္ဒိယပေါ့နော်အဲ့ဒါကိုကျွန်တော်ရွေးချယ်လို့ရတယ်ဘာနဲ့ပြည့်ချေစေချင်လဲနောက်ဒီဘက်က channel မှာတော့ကျွန်တော်ခုနကပြောပါသလိုဒါ visit channel မှာတော့visit info မှာတော့တိုင်းပြည်ကိုနိုင်ငံရွေးပေးရလိမ့်မယ်လောလောဆယ်မှာတော့ကျွန်တော်တို့ဒီမှာမြန်မာနိုင်ငံကတော့ပတ်စံမရသေးဘူးเนาะအဲ့တော့ဒီမှာကျွန်တော်တို့အခြားနိုင်ငံတခုခုပေါ့ကျွန်တော်ဂျပန်ကိုထားမယ်ဆိုဂျပန်နိုင်ငံရွေးချယ်ပေးလိုက်ဒါကကြတော့ကျွန်တော်တို့ပတ်စံရဖို့အတွက်လုပ်တာနောက်ဒီနေရာမှာ keyword ကတော့ကိုယ့်ရဲ့အဓိကမူစမ်းထားတဲ့ keyword ပေါ့ဗျာเนาะကျွန်တော်တို့ရဲ့ YouTube channel ကိုလူတွေရှာတွေ့နိုင်ဖို့များဖို့အတွက်ထားတဲ့ keyword လေးတွေဖြစ်ပါတယ်အဲ့ဒီမှာကိုကဒီမှာ online သင်တန်းနဲ့ဆိုလဲ online သင်တန်းနဲ့ပတ်သက်တဲ့ keyword တွေထည့်မယ်ကိုတင်တဲ့ဗီဒီယိုတွေကကျွန်တော်တို့ Excel ဆိုလဲ Excel နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဖြောပြရေးဆိုလဲဖြောပြရေးနဲ့ပတ်သက်တဲ့အကြောင်းဒီ keyword တွေဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီဘက်ကကျွန်တော်တို့ advanced setting ပေါ့နော် advanced setting မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဗီဒီယိုတင်တဲ့အခါကျရင်ဒါအများနဲ့ကျွန်တော်တို့ပူတည်သတ်မှတ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တင်တဲ့ဗီဒီယိုကကလေးတွေအတွက်ဖြောပြရေးပေါ့နော်ကလေးသင်ငယ်လေးတွေအတွက်ကျွန်တော်တို့ကတင်တဲ့ဗီဒီယိုဆိုရင်တော့ကျွန်တော်ဒီနေရာမှာ yes ဒီပေါ်ဟာထည့်ပေးပေါ့နော်ကလေးတွေအတွက်လုပ်တယ်ပေါ့ဒါလို့ကျွန်တော်တို့ကကလေးတွေရောလူကြီးတွေရောမရွေးချယ်ဘူးအားလုံးအတွက်ပဲကျွန်တော်တို့ကတင်ထားတာဖြစ်တယ်ပေါ့ဘယ်သူပဲကြည့်ရတယ်ဆိုရင်တော့ကျွန်တော်ဒီနေရာမှာပေးထားလိုက်ပေါ့နော်ဒီမှာသွားပြီးတော့ကျွန်တော်တို့အမှတ်ချက်ပေးမယ်နောက်ဒီအောက်မှာတော့ကျွန်တော်တို့သိအများကြီးပြင်စရာမလိုပေါ့နော်ဒီလောက်ဆိုရပြီနောက်ဒီဘက်ကတော့ကျွန်တော်တို့ကအရေးကြီးတဲ့အချက်လေးရှိတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကအပေါ်က enable ရှိတယ်ပေါ့နော် default feature မှာရှိတယ်ဒီအောက်မှာကျွန်တော်တို့လုပ်ပေးရမှာ verification လုပ်ပေးဖို့လိုတယ်ဒီ enable ဆိုတဲ့နေရာမှာအဲ့တော့ကျွန်တော်တို့ဒီနေရာမှာ verification phone ဆိုတဲ့နေရာမှာverification phone number ကျွန်တော်တို့ရဲ့ phone number ကိုထည့်ပေးရမယ်နော်အဲ့မှာတစ်ချက်နှိပ်လိုက်မယ်ထည့်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒါကတော့မြန်မာနိုင်ငံမှာဆိုလဲရတယ်ကျွန်တော်မြန်မာနိုင်ငံလို့လုပ်လဲရတယ်နော်အဲ့ဒီကမှဒီမှာတော့လောလောဆယ်ဆို United States ဖြစ်နေတယ်ဒီနေရာမှာကျွန်တော်တို့ကသွားပြီးတော့ကျွန်တော်မြန်မာနိုင်ငံဆိုရင်မြန်မာကိုပြန်ရှာလိုက်ပေါ့ဗျာနော်တော့ဒီပေါ်နားလေးမှာရှိလိုက်မယ်နော်ဒီမှာကျွန်တော်မြန်မာဘာမာဆိုတာကိုနှိပ်လိုက်နှိပ်ပြီးတဲ့အခါကျဒီမှာ39နဲ့စာ1နဲ့3လေးပြရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီနေရာမှာဖုန်းနံပါတ်ကိုထားပါဖုန်းနံပါတ်ထားပြီးရင်ဒီပေါ်မှာတော့ကျွန်တော်တို့ကတက်မိတဲ့ verification code တော့ code ကိုကျွန်တော်တို့ကစာသားအနေနဲ့ဆိုကျွန်တော်တို့ရဲ့ဖုန်းတွေကိုအဲ့ဒီ sync ရှိတဲ့တဲ့ကိုကျွန်တော် message နဲ့လာလိုက်မယ် code နံပါတ်ကဒါမှမဟုတ်ကျွန်တော်တို့ကဖုန်းနဲ့သူတို့ဖုန်းပြောတာကိုနားထောင်ပါပေါ့နော် voice call အနေနဲ့ကျွန်တော်တို့ကနားထောင်ခြင်းနဲ့ voice message အနေနဲ့နားထောင်ခြင်းနဲ့ဆိုရင်ဒီမှာထားလိုက်ဒါပေမဲ့ဒီ voice message ကသိအဆင်မပြေဘူးသူတို့ပြောတဲ့စကားကိုကိုကဟိုနားထဲမှာမရှင်းမလင်းဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကုန်းနံပါတ်မှာရိုက်မိတာအောင်မြင်မှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ကစာသားနဲ့ပဲပို့သေးခြင်းနဲ့ဆိုဒီတိုင်းပဲထားမယ်ပြီးပြီဆိုရင်ကျွန်တော်တို့ gag code ဆိုတာနှိပ်ပါဗျာเนาะကျွန်တော်ကတော့ဒီမှာသူ့ကိုကျွန်တော်မလုပ်တော့ဘူးเนาะကျွန်တော်ဖုန်းနံပါတ်ထည့်ပြီးမလုပ်ပြတော့အဲ့တော့လုံးမဲ့ဆိုအဲ့ဒီနေရာပြီးကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးတော့လုပ်ပေးရမှာဖြစ်ပါတယ်တော့ဒီနေရာမှာ upload တက်ပေါ့เนาะဒီနေရာမှာ title ကတော့ကျွန်တော် movement အပြင်ပါထားမလဲ description မှာ video ရောက်က description ကိုကျွန်တော်ဘယ်လိုထားမလဲဒီမှာရွေးချယ်လို့ရတယ်နောက်ဒီအောက်ကတက်တွေပါလေပေါ့နော်ကျွန်တော်တို့ရဲ့ YouTube channel နဲ့အခြား channel တွေကိုကျွန်တော်ကတက်တွဲပြီးထည့်မယ်ဆိုဒီမှာသွားပြီးတော့တက်ထားလို့ရတယ်နောက်ဒီဘက်က YouTube license နဲ့ကျွန်တော်တို့ creative command နှစ်ခုရှိတယ်နော် YouTube license ကကြတော့ကျွန်တော်တို့ရဲ့ mobile video ပေါ့ YouTube ကလို့ကျွန်တော်တို့ကကြော်ညာတွေပါတွေရဖို့ဆိုလို့ရှိရင် YouTube license ဖြစ်ဖို့လိုတယ်ကိုယ်ပိုင် video ဖြစ်ဖို့လိုတယ်creative command ပေးထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါပတ်စံမရဘူးเนาะကြော်ညာထည့်လို့မရဘူးကြော်ညာထည့်လို့ရှိရင်ဒါသူများကို video credit ပေးပြီးထည့်တာဖြစ်တဲ့အတွက်ကြောင့်ပါနောက်ပြီးတော့အဲ့ဒါတွေကကြတော့ကျွန်တော်သူများဗီဒီယိုဆိုတာ copyright ညှိလို့ရှိရင်ကျွန်တော်တို့ channel ဟလာပိတ်သိမ်းခံတဲ့အထိအရေးယူခံနိုင်တယ်ပေါ့နော်ဒီမှာလည်းကျွန်တော်တို့ကရွေးချယ်ပေးဖို့လိုတယ်โอเคเนาะအဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာ advanced setting ပြီးသွားပြီ visit ပြီးပြီဒါတွေကတော့အောက်ပိုင်းကတော့ကျွန်တော်တို့အထူးတလည်းမရှိတော့ပါဘူးเนาะဒါတော့ community နဲ့ပတ်သက်တဲ့အကြောင်းအရာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါပြည့်ပြီးပြည့်စုံပြီလို့ပြောလို့ရတယ်ပေါ့နော်ဒါ YouTube channel တခုကျွန်တော်တို့အဓိကတော့ခုနကတော့ verification လေးလုပ်လိုက်မယ်ဆိုရင်ဒါ channel တခုကပြည့်စုံသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုတင်မယ်ဆိုဒီနေရာမျိုးကျွန်တော်တို့က upload ဗီဒီယိုသွားတင်လို့ရတယ်။လောလောဆယ်မှာတော့ကျွန်တော် verification လုပ်ထားတာမဟုတ်တဲ့အတွက်ကြောင့်ဒီ channel ကကျွန်တော်တို့ဗီဒီယိုတွေအရှိကြီးတော့တင်လို့ရမှာမဟုတ်ဘူးเนาะဗီဒီယိုတွေအရှိတင်နေတယ်ဆိုရင်တော့ကျွန်တော်တို့ကသူ့ကိုကျွန်တော်ခုန verification လုပ်ပေးရလိုက်မယ်เนาะ။ Okay အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ညကို88392121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber Meeting နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ
Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ PC Computer Online Training ဆိုတဲ့ page ရမတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ